အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းတိန်ခါ channel ကနေပြန်လည်ជួសလိုက်ပါတယ်ကျွန်တော်တို့မင်းတိန်ခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာတော့ဆရာကြီးကျော်စင်ဟင်းရဲ့ခွန်တဲ့သားသမီးများအတွက်2023ခုနှစ်မတ်လအတွက်တလတာထဲတော်ပြည်ဟောဆင်းကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဆရာကြီးကျော်စင်ဟင်းရဲ့ဒီနေ့ဟောဆင်းကြီးကိုနားမစင်ပြီမှာကျွန်တော်တို့ရဲ့မင်းတိန်ခါ channel ကို subscribe နဲ့ like လို့ဆိုရင် subscribe နဲ့ပြီးအားပေးသွားကြပါလက်ရန် share လေးလည်းလုပ်ပေးသွားကြပါခင်ဗျာကျွန်တော်တို့ရဲ့မင်းတိန်ခါ channel ကနေဗီဒီယိုဟောသမ်းများကိုစဉ်ဆက်မပြတ်တင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ။ကဲအခုဆက်လက်ပြီးတော့ဆရာကြီးကျော်စင်ဟင်းရဲ့ခုနှစ်သားသမီးများအတွက်2023ခုနှစ်3လပိုင်းမတ်လအတွက်တလတာဒိုးဆက်ဗီဒီယိုဟောသမ်းကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါဦးခင်ဗျာ။လက်ရန်ဆရာလေးလည်းလုပ်ပေးသွားကြပါ။အားလုံးတော့ကျွန်တော်တို့ရဲ့ channel ကိုကြည့်ရှုအားပေးကြထမင်းရှင်ပရိသတ်အပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ။အနေနဲ့အရရကနေပြီးတော့ကျွန်တော်ရဲ့ဗီဒီယိုလေးကိုစောင့်ကြည့်အောင်ကြည့်ရှုနေကြကုန်တော့ခုနှစ်သားသမီးအားလုံးကျန်းမာချမ်းသာပြီးလူရဆန္ဒအားလုံးပြည့်စုံနိုင်ကြပါစေကျွန်တော်ကျော်စင်းဖန်ပါမိတ်ဆွေတို့အတွက်တလောက်တာဒိုးဆက်ဗီဒီယိုလာပါပြီအများစောင့်မျှော်နေကြတော့တမေးတမ်းမေးနေကြတော့ဒိုးဆက်ဗီဒီယိုပါအဲ့တော့2023ခုနှစ်3လပိုင်းတလောက်တာကံကြမ္မာကိုဟောကြားပေးမှာဖြစ်ပါတယ်အဲ့တော့ဒိုးဆက်ပေတင်ကတော့ထူစမ်းပါလေနော်အဲ့တော့ဒိုးဆက်ပေတင်ကိုအခုလိုကိုယူပါလေအဲ့တော့ဒီတစ်ပတ်ကြာရောက်လာတော့ဒိုးဆက်ပေတင်ကတော့ဒီနမိတ်ကလေးပါပဲအဲ့တော့ဒီနမိတ်ကလေးကိုကြာရောက်ပြီဆိုတော့ကျွန်တော်မိတ်ဆွေတွေအဲ့တော့ဒီတလတာကံကြမ္မာဘယ်လိုဟာမိုးတွေကြုံနိုင်လဲဆိုလို့ရှင်တော့အဲ့တော့ဒီချိန်မှာတနင်္ဂနွေသားသမီးတွေကစိတ်မောလူမောအဲ့တလိုဟာမျိုးတွေကြုံတွေ့ရတတ်တယ်အိမ်မှာနေခြင်းနဲ့စိတ်မရှိတာမျိုးတွေလည်းကြုံတွေ့ရတတ်ပါတယ်လက်ရှိလုပ်ကိုင်နေသောလုပ်ငန်းကိုင်ငန်းနေနဲ့ပတ်သက်ပြီးတနင်္ဂနွေသားသမီးတွေမရေရာမသေးချာဆန္ဒဝါဝဖြစ်တာမျိုးကြုံတွေ့ရတတ်ပါတယ်အဲ့တော့ဒီကာလအပြင်မှာစူဂျူပေးသလိုကောင်းဂျူပေးတာတွေကတော့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စခရီးနဲ့ပတ်သက်တဲ့ကိစ္စတွေကအခုစူဂျူလည်းပေးတတ်သလိုကောင်းဂျူလည်းခံစားတာမျိုးဖြစ်တတ်တယ်အဲ့တော့ကောင်းကျိုးတဲ့ဆိုးကျိုးကပို့ပြီးတော့မြတ်တတ်ပါတယ်အဲ့တော့တနင်္လာသားသမီးတောက်ကြသားသမီးတွေကဒီကာလအတွင်းမှာပို့ပြီးတော့ကိုယ်ကိုစိတ်ဒုက္ခပေးသလိုစိတ်ချမ်းသာမှုတွေလည်းသူတို့စီကရတတ်ပါတယ်အဲ့တော့ဒီကာလအတွင်းမှာဒီတလတာကာလမှာကိုယ့်အတွက်ကောင်းကျိုးအဖြစ်အပျက်ရရှိတာကပေးမှာကတော့အဲ့တော့ကြာသာလေးသားသမီးစနေသားသမီးအဲ့လိုနေနဲ့သားသမီးတွေကကိုယ့်ကိုကောင်းကျိုးအဖြစ်အပျက်ပေးပါလိမ့်မယ်အဲ့တော့ဒီကာလအတွင်းမှာငွေကြေးတွေနဲ့ပတ်သက်ပြီးလို့ရှင်လဲစိတ်တော့ကရောက်စရာတွေဖြစ်တတ်သလိုချစ်ချင်းမြတ်တာတွေနဲ့ပတ်သက်လို့ရှင်လဲအချစ်ဟောင်းဖယ်ခွာချစ်သိရရည်မှန်းသူနဲ့မရတဲ့ကံစားတာဆိုတဲ့ဟာမျိုးတွေလည်းကြုံတွေ့ရတတ်ပါတယ်အဲ့တော့ပညာရေးတွေနဲ့ပတ်သက်လို့ရှင်လဲစိတ်အနှောင့်အယှက်ဖြစ်စရာမျိုးကြုံတွေ့ရတတ်သလိုလူမှုရေးပိုင်းနဲ့ပတ်သက်လို့ရှင်လဲအဲ့တော့မပေါင်းသင်းတဲ့လူကိုပေါင်းမိတာမြတ်တာမထားသင်းတဲ့သူကိုမြတ်တာထားတာအဲ့တလိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့နာမည်ကုန်သတင်းတွေလည်းညှိုးနှွမ်းရတာမျိုးစိတ်ညရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ဒီကာလအတွင်းမှာတနင်္ဂနွေသားသမီးတွေကမိသားစုနဲ့ပတ်သက်လို့ရှိရင်အစင်မပြေမှုတွေကြုံတွေ့ရတတ်ပါတယ်အဲ့တော့သူ့မှာကောင်းတာဘာရှိသလဲဆိုလို့ရှင်တော့ဘာတစ်ခုမှကောင်းတာမရှိပါဘူးအဲ့တော့တနင်္ဂနွေသားသမီးတွေဒီတလစာမှာဟောရတာကတော့ဘာမှမကောင်းဘူးအဲ့တော့စိတ်ဒုစရာတွေလည်းကြုံမယ်လေအောက်နဲ့ယောဂမျိုးတွေလည်းဖြစ်တတ်သလိုနောက်တစ်ခုကခရီးနဲ့ပတ်သက်ပြီးသွားဖို့ရည်ရွယ်ထားတဲ့ကိစ္စစကားပြောဖို့ကိစ္စအဲ့လိုဟာမျိုးတွေမှာလဲခက်ခဲကြံ့ကြာထိငော့နေတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ရေရယာအနေနဲ့ကတော့တနင်္ဂနွေသားသမီးတွေဒီတလအတွင်းမှာဘာတွေစောင်းရံဘာတွေရှောင်းရံဘာတွေလောက်ရမလဲဟိဆိုလို့ရှင်တော့ကြက်သားတခွားသီးအတုပသင်းញိုင်းအဲ့လိုဟာမျိုးတွေကိုရှောင်းတဲ့မှာလဲနောက်တစ်ခုကကန်စာတာကောင်းဖို့အတွက်ကတော့တနင်္ဂနွေသားသမီးတွေကဒံပေါက်ဖျားမှလူမဲ့ကိုတိုင်းလဲဒံပေါက်စားမယ်အဲ့တော့ဒံပေါက်မရှိတော့ဝယ်လို့မရတော့အရက်ဒေသတွေမှာမုတ်ဖွဲ့ထုတ်လောက်ကတော့ရနိုင်ပါတယ်အဲ့တော့မုတ်ဖွဲ့ထုတ်ကိုယ်တိုင်လဲစားမယ်မြက်စွာဖျားကိုလဲလှူမယ်အဲ့တော့တိရတမာရီရှိတဲ့လူကိုလဲရည်စူးပြီးတော့လှူလို့ရပါတယ်အဲ့တော့မိမိညံရှိသလိုအသုံးချမယ်ဆိုလို့ရှင်တော့ဒီကာလအတွင်းမှာတနင်္ဂနွေသားသမီးတွေရဲ့ကံသူ့မတူအောင်ကံကောင်းသွားပါလိမ့်မယ်လို့ပြောရင်တနင်္ဂနွေသားသမီးတွေကိုဒီမှာပဲညီကုန်းချုပ်ပြရစေအခုဆက်လက်ပြီးတော့တနင်္လာသားသမီးတွေအတွက်ဆက်လက်ဟောကြားပေးတော့မှာဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေကတော့ဒီနမိတ်ကိုကြာပါတယ်တနင်္လာသားသမီးများအတွက်ဟောဆန်းကြီးကိုဆက်လက်နားဆင်ပေးသွားကြပါဦးခင်ဗျာဆရာကြီးကျော်စင်ရဲ့ဟောဆန်းကြီးဖြစ်ပါတယ်အခုဆက်လက်ပြီးတော့
တင်းလာသာသမီတွေအတွက်တင်းလာသာသာသမီတွေအတွက်ကြတဲ့နမိတ်ကတော့ဒီနမိတ်ပါပဲအဲ့တော့စောစောကလည်းထုံဤ၎င်းပဲကြတယ်အခုလည်းထုံဤ၎င်းပဲအဲ့တော့သူကတချောင်းတန်းကိုတော့တင်းလာသာသမီတွေကဒီကာလအတွင်းမှာဘဝနောင်ရေးတော့ကိုတွေးပြီးတော့ပူပင်ရတာမျိုးဖြစ်တတ်တယ်။ပေးရမယ်ငွေကြေးရမယ်ငွေကြေးအဲ့ဒါလို့ဟာမုန်းနဲ့ပတ်သက်ပြီးလို့ရှင်လေစိတ်ရှုပ်တွေးစရာမျိုးတွေကြုံတွေးရတတ်တယ်။ရမယ်ကိစ္စတွေအတွက်ပူပင်ရတယ်လို့ပေးရမယ်ဟာတွေအတွက်ကိုလည်းကိုယ်မှရင်မောရတာမျိုးဖြစ်တတ်တယ်။ပေးရမှာထက်ရမယ်ဥစ္စာကိုပို့ပြီးတော့စိတ်တော့ကရောက်စရာတွေဖြစ်တတ်တယ်။အဲ့တော့မကြခင်မှာရပါလိမ့်မယ်24ရက်အတွင်းမှာပဲငွေကြေးနဲ့ပတ်သက်ပြီးကုသိုလ်ကံကောင်းတာတွေကြုံတွေးရလိမ့်မယ်။ကတဲ့နဲ့လာသာသမီတွေကတော့ဒီကာလအတွင်းမှာချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးမိခင်နဲ့ချစ်သူကြားမှာဗျာများရတယ်လို့ကိုယ့်ရဲ့သာသမီနဲ့လင်အောင်ကြားကြားမှာလည်းဗျာများရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။ကားနဲ့ပတ်သက်တဲ့ကိစ္စငွေကြေးနဲ့ပတ်သက်တဲ့ကိစ္စနောင်ရေးအတွက်တွေးပူရတာမျိုးခြံနဲ့ပတ်သက်တဲ့ကိစ္စတွေလည်းနောင်ရေးအတွက်တွေးပူရတာမျိုးဖြစ်တတ်တယ်။အဲ့တော့ခြေနဲ့ချောင်းနဲ့ပတ်သက်တဲ့ကိစ္စတွေကလည်းနောင်ရေးအတွက်တွေးပူရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။နောက်တစ်ခုကဒီကာလအတွင်းမှာအပျော်ပလိုက်စားတဲ့သူများဖို့ခဏမှာတော့ပျော်ရွှင်စရာကောင်းပြီးနောက်တစ်ချိန်မှာစိတ်ညစ်စရာတွေကြုံတွေ့ရတတ်ပါတယ်တနင်္လာပါသမီများကိုယ့်ရဲ့လုပ်ငန်းကိစ္စနဲ့ပတ်သက်ပြီးဘဝရည်တည်မှုနဲ့ပတ်သက်လို့ရှင်တော့မနာလိုဝင်တို့တဲ့သူတွေဝိုင်းဝိုင်းလည်နေတဲ့ကာလပါပဲကိုယ့်ဒုက္ခပေးမဲ့သူတွေအပြစ်မရှိအပြစ်ရှာပြီးတော့ဝေးသွားအောင်လွင့်သွားအောင်ပြုတ်သွားအောင်စသည်အားဖြင့်အဲ့လိုဟာမျိုးဒုက္ခပေးမဲ့သူတွေကဒီကာလအတွင်းမှာဒူးနဲ့ဒေးလို့နားလည်ရမှာဖြစ်ပါတယ်အဲ့တော့ဒီကာလအတွင်းမှာရှောင်ရမှာကတော့အုံးရီအာလူအရက်အဲ့ဒါတွေရှောင်ရမယ်အပြင်အလူနဲ့ပတ်သက်တဲ့ကိစ္စတွေကိုရှောင်နေမှာလေဒီတလာလုံးမှာပေါ့နော်အလူတွေနဲ့ပတ်သက်ပြီးဖိတ်မယ်ဟေ့ဆိုလို့ရှင်လည်းမသွားပါနဲ့အလူသွားပြီးတာနဲ့ကို့ဘဝပြတ်တတ်တယ်အလူတွေလုံမယ်ဆိုလို့ရှင်လည်းဒီတလအတွင်းမှာတင်းငွေသားသမီးတွေလုံးဝအလူနဲ့ပတ်သက်ပြီးမလုံသင့်ပါဘူးတချို့တွေအလူလုံပြီးမှစီးပွားကျသွားတာဘဝပြတ်သွားတာမိသားစုတွေဖျို့ဖျဲဖြစ်သွားတာအဲ့ဒါလိုဟာမျိုးဖြစ်သွားတယ်ဆိုတာကဒီကိန်းနေနဲ့ကြုံနေလို့ပါပဲအဲ့တော့တချို့ကအလူနဲ့ပတ်သက်ပြီးလှူတာပဲကွာကောင်းမှုကုသိုလ်မဟုတ်ဘူးမဆိုင်ဘူးအလူဆိုတော့တနင်္ဂနွေစဗုဒ္ဓဖူးသည်သူ့အတွက်ကိုဒီချိန်မှာခိုက်နေတယ်ကိုယ့်ရဲ့အိမ်ကိုအရက်ပလင်းနဲ့ပတ်သက်ပြီးဝင်လာရင်လည်းဒီကာလအတွင်းမှာတနင်္လာသားသမီးတွေခိုက်တယ်ဗျတနင်္လာသားသမီးတွေဒီကာလအတွင်းမှာအုပ်စုနဲ့ပတ်သက်ပြီးဒုက္ခပေးခြင်းခံရတဲ့တနင်္ဂနွေသားသမီးတနင်္လာသားသမီးတွေကန်ဆာတာကောင်းဖို့အတွက်ဆိုလို့ရှင်တော့နန်းကြီးတို့ဖခင်မလူမဲတင်ကြီးတောက်ပြီးတော့အလိုရှိရာဆူတောင်းမယ်အဲ့ဒါဆိုလို့ရှင်တော့တင်းလာသားသမီးတွေသူ့မတူအောင်ကံနေပြန်ပြီးတော့နလန်ထားပါလိမ့်မယ်ကျမ်းမာရေးအနေနဲ့ကတော့တင်းလာသားသမီးတွေဒီကာလအတွင်းမှာလှုပ်ပြီးပါစိတ်ပြတ်သောဝေဒနာအဲ့လိုဟာမျိုးတွေကြောင့်ကျမ်းမာရေးထိခိုက်နိုင်ပါတယ်အဲ့တော့စိတ်မပြတ်ပါနဲ့လှုပ်စရာရှိတာလှုပ်ပါမယ်နောင်ရေးတွေလည်းတွေးပြီးမပူပါနဲ့လို့ပြောရင်တနင်္လာသားသမီးတွေဒီကာလအတွင်းမှာကန်ဆာတာကောင်းဖို့ကတော့နန်းကြီးတို့ဖျားမှလူမယ်ဒိန်ကျင်တောက်မယ်ဒိန်ကျင်မြက်စွာဖျားကိုလူမယ်အဲ့ဒါလိုမျိုးလူလိုက်ခြင်းအားဖြင့်လက်လာပါသူ့မတူအောင်ပွင့်လန်းသွားပါလိမ့်မယ်လို့ပြောရင်တနင်္လာသားသမီးများဒီမှာပဲဒီကုန်းချုပ်ပြရစေတနင်္လာသားသမီးတွေရဲ့ဒီတစ်ပတ်ကြားတဲ့နမိတ်ကတော့အတန်လေးနှစ်တန်ပဲနော်အင်္ဂါသားသမီးများအတွက်ဟောဇန်ကြီးကိုဆက်လက်နားဆင်ပြီးတော့ကြပါအောင်ခင်ဗျာဆရာကြီးကျော်စင်ဟင်းရဲ့ဟောဇန်ကြီးဖြစ်ပါတယ်အခုဆက်လက်ပြီးတော့အင်္ဂါသားသမီးတွေအတွက်စောင့်မျှော်လိုက်ပါအောင်ဗျ။ကဲအင်္ဂါသားသမီးတွေအတွက်ကြာရောက်တော့နမိတ်ကတော့ဒီနမိတ်ပါပဲ။အဲ့တော့အင်္ဂါသားသမီးတွေကဒီကာလအတွင်းမှာဘာတွေတွေ့ကြုံခံစားရမလဲဆိုလို့ရှင်တော့မမျှော်လင့်မဲနဲ့နှစ်ခါပြန်ပြီးတော့လှုပ်ရတာနှစ်ခါပြန်ပြီးတော့သွားရတာအဲ့ဒါလိုဟာမျိုးတွေကြုံပေးရတတ်တယ်။အင်္ဂါသားသမီးတွေဒီကာလအတွင်းမှာစိတ်ရှုပ်ထွေးစရာတွေလည်းကြုံတွေ့ရတတ်တယ်။မလှုပ်တော့ဘူးအလုပ်တွေရက်ဆိုင်တာသောအလုပ်တွေနောက်တစ်ကြော့ပြန်လဲစူးစမ်းတာမျိုးဖြစ်တတ်တယ်။ကျန်းမာရေးနဲ့ပတ်သက်လို့ကတော့အင်္ဂါသားသမီးတွေကဒီကာလအတွင်းမှာခြေလက်နာတဲ့ယောဂါ၊ဘာစားစားအရသာမရှိတဲ့ယောဂါ၊ကရင်းပြက်တဲ့ယောဂါအဲ့ဒါလိုဟာမျိုးတွေဖြစ်တတ်တဲ့အပြင်ကိုလေးစားအထင်ကြီးရတဲ့လူတွေနဲ့ပတ်သက်လို့ရှိရင်အထင်ကြီးစရာမကောင်းဘူး၊လေးစားစရာလည်းမကောင်းဘူးအဲ့ဒါလိုဟာမျိုးတွေ
သိရတာမျိုးမြင်ရတာမျိုးကြားရတာမျိုးတွေဖြစ်တတ်တယ်။မိမိအထင်သေးမိတဲ့လူတွေကလေးစားစရာကောင်းတာမျိုးအထင်နဲ့အမြင်နဲ့တခြားစီပဲဆိုတဲ့အဖြစ်မျိုးတွေဒီကာလတွေမှာကြုံတွေ့ရတတ်ပါတယ်။အဲ့တော့အင်္ဂါသားသမီးတွေကစိတ်ညစ်စရာတွေသူမတူအောင်ခံစားရတတ်တယ်။ငယ်ရွယ်တဲ့သူများဖို့အိမ်တော်ကြီးရှုပ်ထွေးတဲ့သူများဖို့ကတော့ဒီကာလအတွင်းမှာအရှက်တပွဲအကျိုးနည်းတွေဖြစ်တတ်တယ်။ဆေးနဲ့ပတ်သက်တဲ့ကိစ္စအစာရည်နဲ့ပတ်သက်တဲ့ကိစ္စတွေသတိထားဖို့အရေးကြီးပါလေ။အဆွတ်ဆွဲခံရတာမျိုးတွေအဲ့တော့ဒီကာလအတွင်းမှာယုံမြင်ကနာနဲ့ပတ်သက်ပြီးစိုးရင်ပူပန်းဖြည့်ရှင်းရတာတွေလည်းကြုံတွေ့ရတတ်တယ်။အိမ်မှာနေကြတဲ့စိတ်မရှိဘူးလက်ရှိအလုပ်ကိုလုပ်ရနေရထိုင်ရတာလုံးဝအံဝင်ဝင်ကြမဖြစ်တာမျိုးတွေကြုံတွေ့ရတဲ့အပြင်ကိုဘာပဲလုပ်လို့ဘာပဲပြောပြောဘလို့ပဲကြံစီကြံစီနှစ်ခါကြိုးစားရတာနှစ်ကြိမ်ဘဝမှာဖြစ်တာတွေအဲ့ဒါလိုဟာမျိုးတွေဒီကာလပဲမှာဖြစ်တတ်တယ်ဗျချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးမိမိရဲ့ချစ်သူကလည်းတစ္ဆာမရှိဘူးကိုကို၌ကလည်းလှုပ်ချင်တာတွေလှုပ်မိတာမျိုးဖြစ်တတ်တယ်အဲ့တော့ဒီကာလပဲမှာအပြိုမုတ်တဲ့သူတွေလူပြိုမုတ်တဲ့သူတွေနဲ့ချစ်ကျွမ်းဝင်ရတာမျိုးအဲ့တော့လှည့်စားခံရတာမျိုးအလိညာခံရတာမျိုးတွေဖြစ်တတ်တဲ့အပြင်နှစ်ဖက်မိဘသဘောမတူနိုင်စရာမျိုးနှစ်ဖက်ဆွေမျိုးအတိုင်းဝိုင်းကြားမှာမျက်နာငယ်ရဂုံငယ်ရတာမျိုးအဲ့လိုဟာမျိုးတွေဖြစ်တတ်တယ်။ဒီကာလအတွင်းမှာတနင်္လာသာသမီတောက်ကြသာသမီတွေကကိုယ်ဒုက္ခပေးတတ်တယ်လို့ကောင်းကျိုးတွေလည်းသူတို့စီကရတတ်ပါတယ်။တနင်္လာသာသမီတောက်ကြသာသမီတွေကိုဒီကာလအတွင်းမှာသတိထားပြီးတော့ဆက်ဆံဖို့သတိပေးကြပါလေ။ဒီကာလအတွင်းမှာကံစားတာကောင်းဖို့အတွက်ကတော့ပေါင်မုံကိုထောပတ်တော့ကိုယ်တိုင်းနဲ့စားမယ်မြတ်စွာဘုရားကိုလည်းလှူဒါန်းမယ်။အဲ့လိုမျိုးလုပ်လိုက်မယ်ဆိုလို့ရှင်တော့မိတ်ဆွေတို့အတွက်အင်္ဂါသာသမီတွေအတွက်ကံစားတာပြန်လဲပွင့်လန်းသွားပါလိမ့်မယ်နောက်တစ်ခုပြောချင်တာကတော့ဒီကာလအတွင်းမှာအဲ့တော့အစားအစာတွေနဲ့ပတ်သက်ပြီးတင်းလာနံနဲ့စားသောအစားအစာတွေကိုရှောင်ရမယ်တင်းလာအစတောက်ကြအစုံအဲ့ဒါလိုမြို့ရွာဒေသတွေကိုလည်းတွာလာတဲ့ကိစ္စတွေကိုသတိထားဆင်ခြင်ရမှာဖြစ်ပါတယ်ကားဝယ်ခြင်းကိစ္စငွေကြေးနဲ့ပတ်သက်ပြီးတာဝန်ယူအာမခံတဲ့ကိစ္စတွေကိုလည်းအထူးဂရုစိုက်သင့်ပါတယ်လို့ပြောရင်အင်္ဂါသားသမီးတွေအတွက်ဒီမှာပဲညီကုန်းချုပ်ပြရစေအဲ့တော့အင်္ဂါသားသမီးတွေကအထူးရည်ရည်အနေနဲ့ဇပင်အဖျားလေးတွေကိုညှက်ညက်ပေးမယ်မိန်းကလေးများဖို့အရင်ကြီးတူအောင်မဟုတ်ဘူးပေါ့နော်ယောက်ျားလေးများအဖို့ကတော့ဇပင်ကိုအတူထားမယ်တသက်ရရန်နေမယ်နှာခေါင်းမွေးမိုးစိမ်မွေးရှိတဲ့သူတွေကလည်းကြည့်လို့ကောင်းအောင်တူတူပါပါရရအဲ့ဒါလိုဟာမျိုးထားမယ်ဖြစ်နိုင်လို့ရှိရင်တန့်ရှင်းလှုပ်ခြင်းရိတ်ပေးခြင်းအဲ့ဒါလိုဟာမျိုးတသက်ရရန်နေထိုင်ဖို့အရေးကြီးပါတယ်ဗုဒ္ဓဘာသာဝင်များဖို့ကတော့အတိတ်ထံပရိစိတ်သင်ပါတယ်အဋ္ဌကပရိစိတ်တဲ့အခါမှာတော့နမောတတဘဂဝတော်အရဟတော်တမ္မာတမ္ပုဒ္ဒတအဲ့ဒါလိုဂုဏ်တော်မျိုးကိုများများရွတ်ဖတ်တည်းစေရင်အင်္ဂါသားသမီးတွေကံစားတာညံ့ခိုက်စိတ်ညစ်စရာအဆိုးတွေရနေပြီးတော့ပြေပျောက်ပါစီလို့ပြောရင်ကျွန်တော်မိတ်ဆွေတွေကိုဒီမှာပဲညီကုန်ချုပ်ပြရစီအဲ့တော့ဒီတစ်ပတ်အင်္ဂါသားသမီးတွေအတွက်ကြာရောက်သောနမိတ်ကပြလေးရတော့ဒါပါပဲလေဗျာကဲဘုရားသခင်မြတ်တဲ့ဟောဇံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါအောင်ခမရဆရာကြီးကျော်စင်ရဲ့ဟောဇံကြီးဖြစ်ပါတယ်ဘုရားသခင်မြတ်အတွက်တပတ်တာကကြပါဗျာအဲတလတာကကြပါဘုရားဘုရားသခင်တွေအတွက်ကြာရောက်သောနမိတ်ကတော့ဒီနမိတ်ပါပဲအဲ့တော့ဗုဒ္ဓဘုသာသမီးတွေကဒီကာလအတွင်းမှာဘာတွေဖြစ်လေလဲဟိဆိုလို့ရှင်တော့စိတ်ညစ်စရာစိတ်ရှုပ်ထွေးစရာတွေနဲ့ထိတ်တက်ရေဆိုင်ရတာလို့ဖြစ်တတ်တယ်။အဲ့တော့ကျွန်တော်အခုဟောသွားတဲ့အထဲမှာ၃ခုသလုံးဒီကိန်းနေနေကြီးပဲညာတော့အဖြစ်ရဆက်ဆက်နေတယ်။ဗုဒ္ဓဘုသာသမီးတွေကဒီကာလအတွင်းမှာလူမှုရေးပိုင်းနဲ့ပတ်သက်ပြီးကိုအလေးထားရမယ်သူတွေမြေတားထားရမယ်သူတွေနဲ့ပတ်သက်ပြီးစိတ်ဝင်ကွဲစရာမျိုးကြုံတွေ့ရတတ်တယ်လို့ငွေကြေးနဲ့ပတ်သက်တဲ့ကိစ္စတွေစိတ်ညစ်စရာတွေဖြစ်တတ်တယ်မြေတားရေးရတဲ့နဲ့ပတ်သက်လို့ရှင်လဲစိတ်ညစ်စရာတွေကြုံတွေ့ရတတ်တယ်လုပ်ငန်းကံကံနဲ့ပတ်သက်လို့ရှင်အစာပိုင်းမှာကောင်းတော့မလို့နောက်တစ်ချိန်မှာစိတ်ညစ်ရတာမျိုးနောင်ရေးအတွက်တွေးပြီးတော့စိတ်တော့ကရောက်စရာတွေကြုံရတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ဒီကာလအတွင်းမှာဗုဒ္ဓဘုသာသမီးများကတော့မိသားစုညီကိုမောင်နှမတွေနဲ့စိတ်ဝင်ကွဲစရာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့တငယ်ချင်းမိတ်ဆွေပေါင်းသင်းနေတယ်လေဒီကာလအတွင်းမှာလမ်းခွဲရတာမျိုးအဲ့တော့မခေါ်မပြောသည်အထိတူးနဲ့တူးအဲ့လိုဟာမျိုးတွေဖြစ်သွားတတ်ပါလေအဲ့တော့ကိုယ့်ဘက်ကကောင်းပါလျက်နဲ့ကိုယ့်အပေါ်ကိုအထင်မြင်လွဲမှားပြီးတော့သူတို့ဘာသူတို့ဘယ်လိုခေါ်မလဲဆိုလို့ရှိရင်သူတို့ဘာသူတို့ကိုယ်ဟန့်သွားတာအဲ့တော့ခတ်တန်းတန်းဖြစ်သွားတာအဲ့လိုဟာမျိုးတွေဖြစ်တတ်တယ်ကြုံတတ်တယ်အဲ့တော့ဗုဒ္ဓဘုရားသမီးတွေကန်ဆာတာကောင်းဖို့အတွက်ကတော့
ညံကြတဲ့အားလုံးနဲ့ပြည်ပြောက်သွားမယ်ကန်စာတာကောင်းဖို့အတွက်ကတော့ဘာလို့ကိုရင်ကောင်းမလဲဆိုလို့ရှိရင်ထောပတ်နဲ့ပေါင်မုံအဲ့ဒါလိုဟာမျိုးကိုပဲမြက်စွာဘုရားမှလူမယ်အဲ့ထောပတ်နဲ့ပေါင်မုံကိုယူရီမဟုတ်ဘူးနော်ထောပတ်နဲ့ပေါင်မုံကိုပေါင်မုံကိုထောပတ်တုံးမယ်တကြမထဲနဲ့အဲ့ဒါလေးကိုစားမယ်မြက်စွာဘုရားမှလည်းပဲလူမယ်အဲ့ဒါလိုမျိုးလုတ်ပေးလိုက်မယ်ဆိုလို့ရှိရင်တော့ဒီတစ်ပတ်ဗုဒ္ဓဘုရားသမီးတွေရဲ့ကန်စာတာကတော့တူမတူအောင်ပြန်ပြီးတော့ကန်ကောင်းသွားပါလိမ့်မယ်နောက်တစ်ခုပြောချင်တာကတော့အမှုခင်းနဲ့ပတ်သက်တဲ့ကိစ္စရုပ်မြင်ကနာနဲ့ပတ်သက်ပြီးဖြည့်ရှင်းရတဲ့ကိစ္စအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးဘာမှတွေးပူမနေနဲ့ကိုယ့်ဘက်ကကျင်းတယ်ကိုအနိုင်ရပါလိမ့်မယ်အဲ့တော့စိုးစိုးဝါးဝါးကံကြမ္မာဒီထက်ပူပြီးမလာပါဘူးရွှေနဲ့ပတ်သက်ပြီးအဖိုးတန်ကြောင်းရဲ့ယရနာလေးနဲ့ပတ်သက်လို့ရှင်တော့ဒီကာလတွင်မှာအနှဲငယ်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်အဲ့တော့အိမ်တော်ရှင်မိန်းကလေးများဖူပါတော့အဆက်တွေကောင်းတဲ့င်းကောင်းဝမ်းသာစရာအတလူဟာမှုတွေကြားရသိရဖြစ်တဲ့မျိုးတွေကြုံတွေ့ရတတ်တယ်။ယောက်ျားကလေးများအဖူကတော့ဒီကာလအတွင်းမှာလုံးဝအိမ်တော်ကြီးကန်စတာမှာညံ့တယ်။စိတ်ရှုပ်သွေးစရာစိတ်ညစ်စရာတွေဖြစ်တတ်တယ်။တဦးနဲ့တဦးနားလည်မှုတွေလွဲပြီးတော့လမ်းခွဲရသည့်အထိအတလူပြည့်တနာအခြေအနေကြုံကပြောရဆိုရတာမျိုးတွေဖြစ်တတ်ကြောင်းလို့ပြောရင်ဘုဒ္ဓဘုရားသမီးတွေဒီကာလအတွင်းမှာအငြင်းခိုက်တွေအလုံးပြေပြောင်းအောင်မလုပ်မလဲဆိုလို့ရှင်တော့တခွားသည့်တလုံးကိုတနင်္လာနေ့ဖြစ်ဖြစ်တောက်ကြနေ့ဖြစ်ဖြစ်ညနေပိုင်းမိမိရဲ့အိမ်ရဲ့နောက်ဖွေးရေချိုးကန်းအိမ်သားနောက်ဖွေးသွားတဲ့ဘက်အဲ့လိုနေရာမျိုးမှာငှတံနင်းခံလို့ပြောပြီးနင်းပြီးတော့အဲ့ဒါကိုခြေလိုက်ပါနင်းပလိုက်ပါအဲ့လိုနင်းပြီးတော့အဲ့ဒါကိုအမိုက်ပုံးနဲ့ကိုလက်နဲ့မထိပါနဲ့လက်အိတ်ဒီပိုင်းနဲ့ကင်ပြီးတော့အဲ့ဒါကိုပြစ်လိုက်ပါအဲ့ဒီချိန်ကနေစတင်ပြီးတော့မိတ်ဆွေအတွက်စိတ်ညစ်စရာပူပင်တော့ကအားလုံးကင်းစင်ပပျောက်မယ်လို့ပြောရင်ဒီမှာပဲဗုဒ္ဓဘုရားသမီးတွေအတွက်ဒီကုန်းချုပ်ပြရစေအခုခြားသာပရိသတ်သမီးများအတွက်ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးတော့ကြပါအောင်ခင်ဗျာဆရာကြီးကျော်စိန်ဟင်းရဲ့ဟောစံကြီးပါခြားသာပရိသတ်သမီးများအတွက်တလတာကောင်းချက်ပါကဲဒီတစ်ပတ်ကြာသာပေးသားသမီးတွေအတွက်ကြာရောက်သောနမိတ်ကတော့ဒီနမိတ်ပဲဖြစ်ပါတယ်အပေါ်လေးလုံးအောင်လေးလုံးကြာသာပေးသားသမီးတွေဒီကာလအတွင်းမှာဘဝတသက်တာအတွက်ရည်ရွယ်ချက်ရည်မှန်းချက်ကြကြနနာအကောင်းတဲ့ဖို့ခွင့်ရမယ်ချိန်ကာလပါပဲကာလရှည်ကြခွဲကွာခဲ့တဲ့သူတွေနဲ့ပြန်လည်ဆုံတွေ့ရတတ်လို့ဒီချိန်မှာစသောလုပ်ငန်းစူးစမ်းသောအရာဝတ္ထုတွေသည်ဘဝနောင်ရေးအတွက်အထူးအောင်ပဲအင်မတန်ကောင်းမွန်တဲ့ဖြစ်မျိုးတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့ဒီကာလအတွင်းမှာတလနှစ်ရှည်လာများကို့အပေါ်မနာလိုမုံဒီတွေနဲ့သူတွေကတော့အံ့ဩသွားလောက်အောင်သူတို့ရဲ့ယင်ထဲမှာကို့အပေါ်เนาะအဲ့ဒါလိုဟာမှုတွေဖြစ်သွားတတ်ပါတယ်နောက်တစ်ခုကဒီကာလအတွင်းမှာဂျာတာပိသားသမီးတွေကလူပေါင်းမမားစီနဲ့လူပေါင်းမားရင်နာမည်ကုန်တဲ့ညှိုးနှွမ်းစရာတွေဖြစ်တတ်တယ်ခရီးသွားလာဖို့ကိစ္စတွေအထမမြောက်ခဲနဲ့ရက်ကလေးနည်းနည်းရွှေ့ပြီးမှအဆင်ပြေတာမျိုးကြုံပြရပါလိမ့်မယ်အဲ့တော့ဒီချိန်မှာဘဝတက်ကနေပြန်လဲစတင်ရတဲ့ဆိုတဲ့နှစ်ကိုလာဦးဒီရောက်ရှိနေတော့ကာလပဲဖြစ်ပါတယ်အဲ့တော့ဂျာတာပိသားသမီးတွေအတွက်လုပ်ငန်းကငန်းနဲ့ပတ်သက်ပြီးအဆင်မပြေတာနေရာထိုင်ခင်းနဲ့ပတ်သက်ပြီးအဆင်မပြေတာတိတဲ့ပို့ပြီးတော့ကောင်းမွန်သောအဖြစ်တွေကြုံအောင်မိမိအမြဲတမ်းဝိလေဝိတရှိသောအပေါ်တဲ့အနှွေးတဲ့အတလိုဟာမှုနဲ့ပတ်သက်ပြီးရှော်ဖွင့်မယ်နေလမ်းမယ်နောက်တစ်ခုကကောင်းအောင်စောအယက်ခင်းဆောင်ချနောင်းအတလိုဟာမှုတွေနဲ့ပတ်သက်ပြီးတန်တန်ပြဲပြဲရှော်ဖွင့်ခြင်းနေလမ်းခြင်းမိဘူးတိုက်ခြင်းအတလိုဟာမှုတွေလုပ်ပေးမယ်အတလိုလုပ်ပေးလိုက်တာနဲ့ဂျာတာပိသားသမီးတွေရဲ့ကံမှာတိတိတသာကိုကောင်းမွန်သောဘက်ကိုပြောင်းလဲသွားပါလိမ့်မယ်အဲ့တော့ဂျာတာပိသားသမီးတွေဒီတစ်လအတွင်းမှာဆိုလို့ရှင်တော့ငွေကြေးနဲ့ပတ်သက်ပြီးအဲ့တော့ရန်ကိုရှင်ပြီးတော့ရရှိတာမျိုးမတမာသောနီလန်မျိုးတွေနဲ့ရရှိတာမျိုးကုပ္ပစံနဲ့ကိုဖွဲ့ပြီးတော့သုံးရတာမျိုးမရှိဘူးဆိုပြီးတော့လိန်ညာမိတာမျိုးအဲ့ဒါလိုဟာမျိုးတွေဖြစ်တတ်တယ်။ဘာကြောင့်လိန်ညာရတယ်လဲဆိုလို့ရှိရင်တစ်ဖက်လူကိုပေးလိုက်ရင်လုံးဝပလုံးပါလေ။တဲတဲရေသွန်လိုက်တာမှအရာထင်အောင်ပဲ။အဲ့တော့မရနိုင်တဲ့သူပြန်မရနိုင်တဲ့သူတွေကကိုယ့်စီမှာလဝါဖြန့်တဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်။အဲ့ဒီအတွက်ကြောင့်ငွေကြေးနဲ့ပတ်သက်ပြီးသတိထားဖို့အရေးကြီးပါတယ်။ကုပ္ပစံနဲ့ကိုကုပ္ပစီနဲ့ကိုအမုန်းပွားတာကိုဖြစ်တတ်တယ်။ကားနဲ့ပတ်သက်ပြီးစီးစရာရင်ထားနဲ့ပတ်သက်လို့ရှင်လဲကြာတာပေးသားသမီးတွေကဒီကာလအတွင်းမှာစိတ်တိုင်းမကြစရာဝင်လာလိမ့်မယ်နောက်ထပ်2လကျော်လာနဲ့စိတ်တိုင်းကြ
ရင်ရထားနဲ့ပတ်သက်ပြီးရရှိပါလိမ့်မယ်အဲ့ဒီဝင်လာတော့ရင်ရထားတွေကလည်းမိမိကိုလုံးဝအကျိုးပေးပါလိမ့်မယ်လို့ပြောရင်ကြာသာပြည်သားသမီးတွေကိုဒီမှာပဲညီကုန်းချုပ်ပြရစီစောင်ရံကတော့ကလေးတငယ်တွေကိုချောကလက်တွေလက်ဆောင်ပေးမယ်အဲ့လိုဟာမိုးတွေပေးလိုက်မယ်ဆိုလို့ရှင်တော့လက်လာပဝင်သွားပါလိမ့်မယ်ရှောင်ရံအနေနဲ့ကတော့ဆေးအဟောင်းအဲ့လိုဟာမိုးနဲ့ပတ်သက်ပြီးစွန့်ပစ်ပါစီးတွေနဲ့ပတ်သက်ပြီးငါအတွက်အသုံးတဲမှာပဲဆိုပြီးတော့အပူတွေထားတာမျိုးအဲ့တော့ဒိတ်အောင်နေသောစီးတွေမသုံးငါကြသောစီးတွေကိုပြစ်လိုက်ရင်ငါတန်နေခံလို့ပြောပါအဲ့ဒီချိန်ကနေစတင်ပြီးတော့ကြာသာပြည်သားသမီးတွေကန်စတာအတော့ဝင်လန်းကောင်းမွန်သွားပါတယ်လေလို့ပြောရင်ကဲကြာသာပြည်သားသမီးတွေရဲ့နမိတ်ပုံကတော့ဒါပါပဲလေဗျာကဲတောက်ကြာသားသမီးများအတွက်ဟောစံကြီးကိုဆက်လက်နားဆင်ပေးသွားကြပါအောင်ခင်ဗျာဆရာကြီးကျော်စင်ဟင်းရဲ့ဟောစံကြီးဖြစ်ပါတယ်တောက်ကြာသားသမီးတွေအတွက်တလတ်တာတောက်ကြသားသမီးတွေအတွက်ကြာရောက်တော့နမိတ်ပုံပါလေဒီနမိတ်ပုံပါပဲเนาะအဲ့တော့ဒီနမိတ်ပုံလေးကြာပြီဆိုတော့တောက်ကြသားသမီးတွေဘာတွေဖြစ်မလဲဆိုလို့ရှင်အစိုးရနဲ့စာပြီးတော့ဟောပြမယ်เนาะအဲ့တော့တောက်ကြသားသမီးတွေဒီကာလအတွင်းမှာယောဂဟောင်းဝေဒနာဟောင်းအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးပြန်လဲဖြစ်ပေါ်တာမျိုးစိတ်ညစ်ရတာမျိုးဖြစ်တတ်တယ်တောက်ကြသားသမီးတွေခရီးနဲ့ပတ်သက်ပြီးစကားနဲ့ပတ်သက်ပြီးသွားဖို့လာဖို့ပြောဖို့ဆိုဖို့နဲ့ပတ်သက်လို့ရှိရင်ဒီကာလအတွင်းမှာအဆင်မပြေမှုတွေခက်ခဲတာတွေအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်တယ်ဖြစ်ပေါ်တတ်ပါလေ။တောက်ကြသားသမီးတွေကဒီကာလအတွင်းမှာကျန်းမာရေးနဲ့ပတ်သက်ပြီးအရင်တုန်းကဖြစ်ခဲ့ပူသောယောဂဝေဒနာတွေပြန်ပြီးဖြစ်တတ်တယ်။အဲ့ဒီအတွက်ကြောင့်ကျန်းမာရေးနဲ့ပတ်သက်ပြီးအញ្ញံခက်တွေအားလုံးပြေပြောက်ဖို့အတွက်တောက်ကြသားသမီးအားလုံးတောက်ကြနေညမှာဝိအိတ်သောခါအောက်ပိုင်းဝိအိတ်သောယောက်ျားလေးဆိုလို့ရှိရင်ပစိုးမိန်းကလေးဆိုလို့ရှိရင်လုံကြီးထမိန်လို့လည်းခေါ်တယ်လုံကြီးလို့လည်းခေါ်တယ်အဲ့ဒီဥစ္စာကိုပေါင်းပြီးလဲရတာပေါ့ခါအောက်ပိုင်းတစ်မျိုးကိုတောက်ကြနေညမှာဝဲအိမ်မယ်နောက်တစ်နေ့နေ့လဲစနေနေ့နေ့လဲနှစ်နာရီအတုပါချတဲ့အချိန်အဲ့ဒီအချိန်မှာငါတန်နေခံလို့ပြောပြီးအဲ့ဒီအဝတ်ကိုစုပ်ဖြဲပြီးတော့ခါထိုက်ထက်မမြင်တော့ဒူးကောင်းလောက်မြင်တော့စူဂျုံဇီးဂျုံလမ်းပေးပါပေါ့နော်အဲ့ဒါလို့ဟာမိုးလေးပုံမှာဖြန့်ပြီးတော့တင်လာလိုက်အဲ့ဒီဟာလေးကိုလေးတိုက်နေသေးကာလပတ်လုံးကို့မှာရှိတော့အញ្ញံခက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်အဲ့တော့တောက်ကြသားသမီးတွေကဒီကာလအတွင်းမှာစီးပွားရေးနဲ့ပတ်သက်လို့ရှင်ဘာလို့ရင်ဘလို့အစဉ်ဒီပဲဆိုတာသိတယ်အဲ့ဒီအလုပ်ကိုလုံးတင်မလုံးတင်ကို့မှာချိန်ဆနေရတတ်တယ်အဲ့တော့မေတ္တာကြီးရတဲ့နဲ့ပတ်သက်လို့ကတော့အင်မတန်ကံကောင်းပါလိမ့်မယ်နှစ်ဖက်မိဘသဘောတူတာပြိုရွယ်တဲ့သူတွေနဲ့လွတ်လွတ်ကင်းကင်းချစ်ကြရတာအဲ့တော့တန်ရောစင်တွေထားရတာချီကျူးတွေနှောင်ဖွဲ့ရတာတိုင်ရောစင်တွေဆက်လက်တိုးတာအဲ့ဒါလို့ဖာမှုတွေကြုံပြရပါလိမ့်မယ်ဒါပေမဲ့ရှစ်တူအဖြစ်ပဲကောင်းတယ်ဘဝလက်တွဲပေါ်အဖြစ်ကတော့ညံ့နေပါလေမိန်းကလေးတွေအတွက်မကောင်းသလိုယောက်ျားလေးတွေအတွက်ကလည်းမကောင်းပါဘူးအဲ့တော့ချစ်တူဖြစ်ပြီးချစ်တူအဖြစ်ပဲကောင်းပြီးတော့တဘဝစာအတွက်ကတော့လုံးဝစိတ်တိုင်းကြစရာမျိုးမရှိနိုင်ပါဘူးအဲ့တော့နောက်တစ်ခုကတော့အဖိုးတန်လက်ဝတ်ယတနာတွေနဲ့ပတ်သက်ပြီးဝင်လာတတ်သလိုအမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းအဲ့တော့အဲ့လိုဟာမျိုးတွေနဲ့ပတ်သက်ပြီးလောက်ကန်စားတော့ရက်တည်နေတဲ့သူတွေတောက်ကြသားသမီးတွေကတော့ဒီကာလအတွင်းမှာစိတ်ညစ်စရာတွေကြုံပြီးမှအားလုံးအဆင်ပြေပါလိမ့်မယ်။အဲ့ဒီအဆင်ပြေတဲ့နောက်ပိုင်းမှာအောင်မြင်မှုဆိုတဲ့ဥစ္စာကပ်ပါလာပါလိမ့်မယ်လို့ပြောရင်တောက်ကြသားသမီးတွေအတွက်ဒီမှာပဲညီကုန်းချုပ်ပြရစီ။အဲ့တော့ဆောင်းရံရှောင်းရံကတော့ခေါင်းလောင်းထိုးပြီးတော့အလိုရှိရာဆူတောင်းမယ်။ငါဒီကဲနဲ့စတယ်မတောက်ကြသားသမီးဘသူကံကောင်းစေဆိုခေါင်းလောင်းထိုးပြီးတော့ဆူတောင်းမယ်။နောက်ပြီးတော့မြတ်စွာဘုရားမှာကြံရည်လို့ပြီးတော့အလိုရှိရာဆုတောင်းမယ်။ရှောင်းရမှာကတော့လက်နဲ့ကင်ဖွဲ့စည်းအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးရှောင်းပါလို့ပြောရင်တောက်ကြသားသမီးတွေကိုဒီမှာပဲနှီးကုန်းချုပ်ပြရစီ။စနေသားသမီးများအတွက်ဆရာကြီးကျော်စင်ဟင်းရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်ပေးသွားကြပါဦးခင်ဗျာ။ဆက်လက်ပြီးတော့စနေသားသမီးများအတွက်တလတာစနေသားသမီးတွေရဲ့ကကြမာနမိတ်ကတော့ဖြူဖြူဖူးဖူးလေးနော်ဖြူဖြူဖူးဖူးလေးကြပါလေကဲစနေသားသမီးတွေကိုမဟောခင်မှာကျွန်တော်အခုချိန်ဒီမေးရသေးပါဘူးအခုဆိုလို့ရှိရင်ညတနားထိုးပါပြီမနာသေးခဏနေလို့ရှိရင်ကျွန်တော်စာတွေဖတ်အောင်မယ်နော်အဲ့တော့ကျွန်တော်အတွက်ကောင်းတယ်မှာစာတွေလည်းဖတ်အောင်မယ်နောက်ပြီးတော့ကျွန်တော်မိတ်ဆွေတွေကကျွန်တော်စီစာရေးထားတာတွေရှိတယ်အဲ့တော့
Facebook Messenger နောက်ပြီးလို့ရှင် Page Messenger Viber အဲ့လိုဟာမျိုးတွေကစာပို့တာတာရှိတယ်အဲ့ဒါတွေကိုစာဖတ်ရမယ်စာဖတ်တာတော့မဟုတ်ပါဘူးကျွန်တော်လက်မလေးတွေထောင်းပေးရတာဘာလူအရမ်းများလို့လေလက်မလေးတွေထောင်းတယ်နောက်ပြီးတော့စာပြန်သိတဲ့ဥစ္စာကျွန်တော်အတွက်ပတ်စံရမယ်ဟာဆိုကျွန်တော်စာပြန်တယ်စာပြန်တယ်ဆိုတာကျွန်တော်မှတီးတဲ့ဟိုနေပေါ့နော်တပ်ပုံလေးတွေလို့လုပ်ထားတဲ့ဟာလေးတွေကျွန်တော်ပို့တယ်အဲ့လိုဟာမျိုးတွေလောက်အောင်မယ်နောက်ပြီးတော့မနက်ဖန်ကားကိုဘဲဧည့်သည်နဲ့ချိန်ထားတယ်ဆိုတာကိုလည်းကျွန်တော်ပြန်ပြီးတော့စံစီအောင်မယ်ပေါ့နော်ပြန်ပြီးလေ့လာအောင်မယ်ပြန်ပြီးတော့စဉ်းစားအောင်မယ်အဲ့တော့ဘဲဧည့်သည်ကိုဘဲနာဘဲချိန်မှာတွေ့မယ်ပေါ့နော်အဲ့လိုဟာမျိုးကျွန်တော်လောက်အောင်မယ်အဲ့ဒါတချို့ကမသိဘူးမသိဘဲနဲ့ဒါဒီစီကတော့အားရနေတာပဲလို့သူတို့စိတ်ထဲမှာထင်နေထင်လိုက်မယ်ထင်ပါစေနော်ကဲစနေသားသမီးတွေဒီကာလအတွင်းမှာကြာရောက်တော့နမိတ်ကတော့ဒီနမိတ်ပါပဲအဲ့တော့စနေသားသမီးတွေကဒီကာလအတွင်းမှာကိုတန်ရောစင်ကြီးမားတဲ့ငွေတဲ့သူတွေနဲ့ခွဲခွာရတာမျိုးအဲ့တော့ကိုတန်ရောစင်ကြီးမားတဲ့သူတွေကကိုနားမှာမနေဘဲနဲ့တနေရာကိုထွက်သွားတာမျိုးသူတို့ရဲ့ဘဝကောင်းမြင်မှုအချက်ကိုစူးစမ်းရုံးကန်သွားတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ဒီကာလအတွင်းမှာကိုယ်ငွေရတဲ့သူတွေကမလေးစားတဲ့အပြင်ကိုယ်တန်ရုံးစင်ကြီးမားတဲ့သူတွေနဲ့ပတ်သက်ပြီးကိုယ်နဲ့သဟဇာတာမတည့်တာအစီငုံမတည့်တာအဲ့ဒါလိုဟာမျိုးတွေဖြစ်တတ်တယ်အဲ့တော့စနေသားသမီးတွေဒီကာလအတွင်းမှာငြိမ်ငြိမ်လေးနေရင်အကောင်းဆုံးပါပဲဒီတဲ့ကောင်းတော်တိုင်းဒီတဲ့ကောင်းတော်မျိုးကဒေသကိုပြောင်းမယ်ရွှေ့မယ်တွားမယ်လာမယ်အဲ့ဒါလိုဟာမျိုးလုပ်မယ်ဆိုလို့ရှင်တော့ကိုယ်အတွက်အန္တရာယ်ရှိသလိုအသက်အန္တရာယ်ကြုံတွေ့နိုင်ပါတယ်ကိုယ်ချစ်တဲ့သူတွေကကိုယ်နားမှာမရှိဘဲနဲ့အဝေးတနေရာကိုသွားတာမျိုးကိုယ်စန့်ကျင်ပုံကံသွားတာမျိုးတွေဂျုံတွေရတတ်တယ်အဲ့တော့ဒီကာလအတွင်းမှာအပွားကြံသောလုပ်ငန်းမျိုးတွေကိုရှောင်တင်ပါတယ်ဥပမာထီထိုးခြင်းချဲထိုးခြင်းနှလုံးထိုးခြင်းအဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးစနေသားသမီးတွေလုံးဝမလုပ်ပါနဲ့ဖျားကြောင်းကံတွေနဲ့ပတ်သက်ပြီးဖျားဟုတော့သွားလို့ရတယ်ဘုံကြီးကြောင်းလိုနေရာမျိုးကိုတော့ရှောင်တင်ပါတယ်ဘုံကြီးကြောင်းကိုဘာကြောင့်ရှောင်ရင်းတာလဲဆိုလို့ရှိရင်ကြာသာပလေးအစားတနင်္လာအဆုံးသည်သူ့အတွက်ခိုင်းနေတယ်အဲ့ဒီအတွက်ကြောင့်ဘုံကြီးကြောင့်ရှောင်သင့်တယ်လို့မုံဟင်းကမုံကျော်အဲ့ဒါလိုဟာမျိုးတွေကိုလည်းဒီကာလအတွင်းမှာရှောင်သင့်ပါတယ်အဲ့တော့ဒီကာလအတွင်းမှာကြာသာပေးသားသမီးတင်းလာသားသမီးတွေကကောင်းကျိုးပြုတယ်လို့ဆိုးကျိုးတွေလည်းကိုယ်ဒုက္ခပေးတတ်တာပေါ့အဲ့တော့ဒီကာလအတွင်းမှာအဲ့ဒီလူနေနံသားသမီးတွေဝင်တာလက်မခံဘူးလက်ခံရင်ကိုယ်အတွက်ခိုက်တယ်နောက်ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးလို့ရှင်လည်းဝင်ငွေကောင်းတဲ့အလုပ်တွေအကြောင်းအမျိုးကြောင့်တဝက်တစ်ပြက်နဲ့ရပ်ဆိုင်သွားတာမျိုးကြုံတွေ့ရတတ်ပါတယ်အဲ့တော့ဒီကာလအတွင်းမှာငွေရတဲ့သူတွေကိုစူတာဆဲတာကျိန်ပေါင်းတာအဲ့တော့ကိုယ့်ဘက်ကကိုယ်နိုင်လို့ရတိုင်းနိုင်တာမျိုးအဲ့လိုဟာမျိုးလုံးဝမလုပ်သင့်ဘူးလုပ်ရင်မိမိကိုယ်၌စနေသားသမီးတွေဒုက္ခတွေ့တတ်တယ်အဲ့တော့အကောင်းကနေပြီးတော့အဆိုးဘက်ကိုချက်ချင်းပြောင်းသွားတာမျိုးတွေကြုံတွေ့ရတတ်တယ်မကြခင်မှာတော့စနေသားသမီးတွေကဘဝမှာသူ့မတူအောင်ကံကောင်းမှုတွေရရှိပါမယ်လို့ပြောရင်ကဲစနေသားသမီးတွေဒီမှာပဲညီကုန်းချုပ်ပြရစီအဲ့တော့ရရအနေနဲ့ကတော့မုံဟင်းကမစားနဲ့ဘဲကျော်မစားနဲ့ဘုံကြီးကြောင်းနဲ့ပတ်သက်ပြီးရှောင်ရမယ်ဘုံကြီးနဲ့ပတ်သက်ပြီးရှောင်ဖို့အရေးကြီးပါတယ်သူတို့ကိစ္စတွေဘာမှဝင်မပါနဲ့ကိုယ့်ဘာကိုမသိသလိုနေပဲအဲ့တော့ဒီတလအတွင်းမှာဘုံကြီးနဲ့ပတ်သက်ပြီးရှောင်ပါအဲ့တော့မိကြောင်းနဲ့ပတ်သက်ပြီးဝယ်ဓာတွေမလုပ်ရဘူးကားနဲ့ပတ်သက်ပြီးအချင်းပြောင်းတွေမလုပ်ရဘူးနော်ငွေကြေးနဲ့ပတ်သက်ပြီးဒီကာလအတွင်းမှာကြီးကြီးမားမားတာဝန်ယူအာမခံတာတွေငွေကြေးတွေအဲ့လိုဟာမျိုးတွေနဲ့ပတ်သက်ကျင်းလာချင်းချင်းပြီးလောက်ရမှာဖြစ်ပါတယ်အဲ့တော့ကို့အတွက်ကန်စရာညံ့ခိုက်ပြီးအားလုံးပြေပြောက်အောင်ကတော့စေဒီတဆူဆူရဲ့အနီးနားမှာရှိတော့ညောင်ပင်ကြီးကြီးနေရာကိုတွားမယ်တွားပြီးတော့ကို့အလိုရှိရာကိုစူတောင်းမယ်ဒီတဲ့ပို့ပြီးအောင်မြင်ချင်တယ်ဆိုလို့ရှင်တော့အဲ့ဒီညောင်ပင်ကြီးကြီးရဲ့ခြေရင်းမှာအုံဒီတလုံးအဝါလှက်မယ်ကန်းကြီးမှာတောက်တဲ့ပုံစံမျိုးအဝါလှက်လိုက်ပြီးရင်အဲ့ဒီထဲကအရေးတွေသွန်လိုက်သွန်လဲပြီးလဲပြီးတော့အဲ့ထဲကိုစားပြေသိပ်ပြီးညောင်ပင်ကြီးကြီးရဲ့ခြေရင်းမှာခြာပြီးတော့အလိုရှိရာစူတောင်းအဲ့တော့အဲ့ဒီညောင်ပင်မှာရှိတဲ့ဒီမှာဒီမှာကိုယ်လုံးနာမည်ကြီးကကိုယ့်ရခက်ခဲကိုသူကကူညီသွားလိုက်မယ်ကဲတင်သွားလိုက်မယ်အဲ့ဒါကဘယ်ချိန်မှာလောက်အောင်လဲဆိုအင်္ဂါနေ့မနက်ပိုင်းမှာလောက်ရင်အကောင်းဆုံးပဲအဲ့ဒီအတိုင်းလောက်လိုက်တာနဲ့၃ရက်မကြာဘူးကိုယ့်ရကံတွေထူးထူးခြားခြားကောင်းမွန်သွားပါလိမ့်မယ်လို့ပြောရင်ကဲစနေသားသမီးအားလုံးကျမ်းမာချမ်းသာလို့ရဆန္ဒပြည့်စုံပါစေကျွန်တော်ကျော်စိန်ဖန်ပါကဲကျွန်တော်မိတ်ဆွေများအားလုံးသောမိတ်ဆွေများလို့ရဆန္ဒပြည့်ပါစေနော်တဒါ